အင်္ဂလာမြန်ကျွန်တော်ဇင်မာပါ PPP ရုံးမြင့်တန်းကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်စကိုင်းတိုင်းကနီမြို့နယ်မှာရှင်းလင်းထွက်နေတဲ့စစ်ကောင်စီရဲ့ချင်းမြန်တပ်မ44လက်အောက်ခံခလာရနှစ်ကထွက်ပြေးလာတဲ့တပ်သားတွေကိုရွှေရည်ပစ္စည်းတွေငွေကြေးတွေနဲ့အတူဇူလိုင်16ရက်နေ့ကဖမ်းဆီးရမိခဲ့ပါတယ်အဲ့တပ်သားဟာမင်းငင်းမြို့နယ်မောက်ကရော့ကြီးဝါကနေထွက်ပြေးလာတာလို့ကနီမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်ကပြောပါတယ်ခုထွက်ပြေးလာတဲ့တပ်သားဟာပြည်ကလေးရပိုင်းကကဏီမြို့နယ်ရင်းကျွရမှာအပြစ်မဲ့ပြည်သူ16ဦးကိုဖမ်းဆီးတပ်ဖြတ်ပြီးလက်ဝိရဏယူဆောင်သွားတဲ့စစ်ကောင်စီတပ်သားတွေကဖြစ်တယ်လို့အဲ့ရွာဒေသခံတွေက DPP ကိုပြောပါတယ်ဖမ်းဆီးရမယ့်စစ်သားကတော့ရွာသားတွေကိုတပ်ဖြတ်ရမှာကိုယ်တိုင်ပါဝင်ခြင်းမရှိဘူးလို့ပြောပါတယ်တပ်မ44တရင်တစ်ခုလုံးဟာကဏီမြို့နယ်နဲ့မင်းငင်းမြို့နယ်တစ်ခုကိုစစ်ကြောင်းတစ်ခုခွဲထားပြီးတော့ပြစ်မဲ့ပြည်သူတွေကိုဖမ်းဆီးပြီးမင်းမြန်းကဥပဒေမဲ့ရိုက်နှက်တာတွေတပ်ဖြတ်တာတွေလုပ်ခဲ့တာရှိခဲ့ကြောင်းဇူလိုင်9ရက်နေ့ကကဏီမြို့နယ်ရင်းကျွာမှာပြစ်မဲ့ပြည်သူ18ဦးကိုဥပဒေမဲ့တပ်ဖြတ်ခဲ့ကြောင်းသူကတော့ရှေ့ပိုက်မှာတာဝန်ကျနေလို့အဲ့ဒီ18ယောက်ကိုတတ်တဲ့နေရာမှာမပါဝင်ခဲ့ဘူးလို့ပြောပါတယ်2020စက်တင်ဘာလကလေးကခြေတန်းထွက်နေခဲ့ရပြီးတော့အင်ကိုမပြန်သေးတဲ့အကြောင်းနဲ့မိသားစုနဲ့အတူအေးချမ်းချမ်းလုကန်စားကြလို့တက်ကနေထွက်ပြေးလာတယ်လို့လည်းဆိုပါတယ်ကဏီပြည်သူ့ကာကွယ်ရေးအဖွဲ့အနေနဲ့လက်ရှိမှာဖမ်းမိထားတဲ့စစ်ကောင်စီတပ်သားကိုလုံးလုံးကြီးကကောင်းမွန်စွာထိန်းသိမ်းထားပြီးသူ့ရဲ့ဇာတိကိုပြောင်းရင်လည်းပြောရအောင်ပြန်ဝင်ပြုသွားမယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်ကပြောပါတယ်ခင်ဗျာစကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းအရှိစီရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ PDF ကလေးတပ်ဖွဲ့ဝင်တို့ကြားဇော်လနဲ့16ရက်နေ့မနေ့9ရက်အချိန်ကစပြီးတော့တိုက်ပွဲတွေဆက်လက်ဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတပ်သား10ဦးသေဆုံးခဲ့ပြီးတော့စစ်ကောင်စီဘက်ကလက်နက်ကြီးတွေကိုအဓိကအားကိုးပြီးပစ်ခတ်ခဲ့ရာ PDF ကလေးတပ်ဖွဲ့ဝင်6ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်ကလေးမြို့နယ်တောင်ပိုင်းကိုစစ်ကောင်စီကရှင်းလင်းမှုကြိုးပမ်းနေလို့ PDF ကလေးအနေနဲ့စစ်ကောင်စီရဲ့လုံရက်တွေကိုအပြင်းထန်လက်တုံ့ပြန်သွားမဲ့ကာလဖြစ်လို့ကလေးမြို့နယ်ကံကောမြို့ကြားသွာလာနေတဲ့ကားတွေအနေနဲ့မဖြစ်မနေမှန်ချပြီးတော့မောင်းနှင်ပေးကြဖို့ကလေးမြို့ PDF ကဇူလိုင်16ရက်နေ့ကထုတ်ပြန်ထားပါတယ်ခင်ဗျာမုံမြင့်နဲ့မော်လမြိုင်မြို့နယ်လူငယ်တွေဟာဒီနေ့ဇူလိုင်18ရက်နေ့မနေ့ပိုင်းမှာအာနာသိန်းစစ်ကောင်စီကိုအိမ်နွန်းတပိတ်ပြုတ်လို့ပြီးတော့ဆန္ဒထုတ်ဖော်ခဲ့ပါတယ်။ဆန္ဒထုတ်ဖော်ခဲ့တဲ့လူငယ်တွေဟာစစ်ကြောနဲ့အောက်နေစရာအကြောင်းရှိအကြောင်းနဲ့အာနာသိန်းစစ်တပ်ကိုတော်လှန်ရုံမှတပါအချားမရှိဘူးလို့ဆန္ဒပြခဲ့တာဖြစ်ပါတယ်။မော်လမြိုင်လူငယ်တွေဟာအာနာသိန်းစစ်ကောင်စီကိုလက်မခံကြောင်းတပိတ်မျိုးစုံပြုတ်လို့ပြီးတော့တော်လှန်နေကြတာပါခင်ဗျာ။နေရင်ငတန်းကာလမှာငါဖန်ခွင့်ပြုတ်လိုက်တာဟာငါရှာပါမှုနဲ့ငါတင်ရဇာတာပြုံးနေမှုဖြစ်ပေါ်လာအောင်စစ်ကောင်စီကတွန်းပို့သူလူဖြစ်နေရဲ့လို့ငါတင်ရဇာတာထိမ့်သိမ့်နေသူတွေကဝေဖန်လိုက်ပါတယ်ဒီစင်းကိုတော့သုတချမ်းသာပြပုထားပါခင်ဗျာမြန်မာနိုင်ငံမှာငရဲငတန်ကာလအဖြစ်မေလကနေဇူလိုင်လအထိ3လသတ်မှတ်ထားပါတယ်ငရဲငတန်ကာလဟာငါသားပေါက်တဲ့အချိန်ဖြစ်တဲ့အတွက်ငါဖမ်းဆီးတာကိုအရင်ဆုံးကခွင့်မပြုခဲ့ပါဘူးဒါပေမဲ့စစ်ကောင်စီကသူ့လက်ထက်မှာဖြေလျှော့ပေးလဲဆိုပြီးကန်ဒီကံဝေးငါဖမ်းဆီးခွင့်ကိုဇူလိုင်15ရက်နေ့ကစပြီးခွင့်ပြုပေးခဲ့ပါတယ်ငရဲငတန်ကာလမှာငါဖမ်းဆီးခွင့်ပေးလိုက်တာကြောင့်မကြခင်ကာလအတွင်းငါရှာပါမှုပြဿနာရင်ဆိုင်ရမှာဖြစ်ပြီးရေရှည်မှာငါတင်ရဇာတာပြုံးကြီးလာနိုင်တယ်လို့ငါတင်ရဇာတာထိမ့်သိမ့်နေသူတို့ကပြောပါတယ်ငါတင်ရဇာတာအများကြီးကြီးလိုက်တာပေါ့အဲကျွန်တော်ဒီရာသီမျိုးမှာငရဲငတန်ကာလမှာငါကြီးတော့ဖမ်းလိုက်တော့မကောင်းဘူးပေါ့ကွာတစ်သက်လုံးကဟိုမင်းတဲ့ကာလဆိုတာမထားတော့ဘူးပေါ့ရက်တဲ့ကာလဆိုတာထိမ့်သိမ့်တဲ့ကာလဆိုတာမထားတော့ဘူးဒီဆက်တိုက်ပဲဖမ်းနေတဲ့ပုံမျိုးတမျိုးဖြစ်တာပေါ့အနေနဲ့အနေတော်မဟုတ်ဘူးမြန်မာထိဆိုင်မှုလို့ရှိတယ်ဘာလို့အတွေးခေါ်မျိုးလဲတော့မသိဘူးစစ်ကောင်စီကတော့ကိုဗစ်ကပ်ရောဂါကြောင့်ပြည်တွင်းစားသုံးမှုဖူလုံအောင်ငါးဖမ်းဆီးခွင့်ပေးအပ်တာလို့ဆိုပါတယ်ရေပြင်မှာတော့ဇူလိုင်15ရက်နေ့ကစပြီးကန်ဒီကံဝေးငါးဖမ်းလေတွေစတင်ထွက်ခွာနေပြီလို့ငါးလုံငန်းရှင်တို့ကပြောပါတယ်ဒီလိုသောက်နေတဲ့ခဲပေါ့အဲ့ဒါရောဂါနဲ့ပါညာလားတင်ပြတော့တာစားရဆိုပြီးတော့90ငါးတော့ပြုတ်ခါတာဟုတ်ကဲ့လောစောတာကဒီဇက်ကိုဖက်ကြတယ်ဘောဖက်ကြပြီလေဒီတုံးဖက်ကြဒီဇက်ကိုလေကျွန်တော်တန်းငါလည်းတော့ရအခုတော့လည်းကားလေးဟောထွက်ကြထွက်လာထွက်လာရသူကရဖြစ်ကြတော့မြန်မာနိုင်ငံမှာငရဲငတန်ကာလဖြစ်တဲ့မေလကနေဇူလိုင်လအထိငါးဖန်းစည်းခွင့်မရှိကြောင်းငါးလုပ်ငန်းဥပဒေကကန့်တတ်ထားပါတယ်အရင်တုန်းကငရဲငတန်ကာလမှာတရားမဝင်ငါးဖန်းစည်းတဲ့သူတွေကိုဥပဒေနဲ့အညီထောင်ဒဏ်ငွေဒဏ်အပြင်ငါးဖန်းရမှာအသုံးပြုတဲ့ဆက်ဆက်ပစ္စည်းတွေကိုပါပြည်သူပိုင်အဖြစ်သိမ်းယူခဲ့တာဖြစ်ပါတယ်ကျွန်တော်သုတချမ်းသာပါမြန်မာနိုင်ငံမှာတရက်တွင်ကိုဗစ်ကူးစက်မှုအတက်လူနာပေါင်း6194ယောက်တစ်ဆုံးသူယောက်190ရှိခဲ့ပြီးတော့ရောဂါကူးစက်ခံရသူတည်ပြုလူနာစုစုပေါင်း2,100ကျော်ထိရှိလာပြီလို့စစ်ကောင်စီကျန်းမာရေးနဲ့အားကစားဝန်ကြီးဌာနက
ဆိုလိုက်စချောင်းနေမှာထုတ်ပြန်ပါတယ်ဒီစစ်ဆေးမှုမှာတော့အာနာဖီဆိုင်လှူရှားမှုစီးရီးယားမှာပါဝင်နေကြတဲ့ဆေးရုံတွေတခွဲစမ်းသက်ခံနေမှာပါဝင်မယ်ဆေးရုံစုလက်အောက်ခံတက်မလို့ဆေးရုံတွေအများစုမှာစမ်းသက်စစ်ဆေးခဲ့တာမှုရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းအတာကိုတော့အသိနိုင်သေးပါဘူးဒါအပြင်လူနာတရား90လောက်စံချိန်တင်ထပ်မံတည်ဆောက်ခဲ့တာမှုကိုဗစ် 19 ကူးစက်ခံရပြီးစုစုပေါင်းတည်ဆောက်သူ4350ရှိပြီလို့ဆိုပါတယ် 350ဖြစ်ပါတယ်။ရန်ကုန်မြို့ကတုတ်တန်၄ခုမှာတရက်ကိုရုပ်လောင်းပေါင်း600ကျော်အထိသေချိုးပေးနေရတယ်လို့ပရိုက်တာလောက်ကန်ပေးနေသူတွေကပြောပါတယ်။ဒီသတင်းကိုသုတချမ်းသာပြပို့ထားပါတယ်နော်။ရန်ကုန်မြို့ကရေဝေးထိမ့်မင်ကျေစုကျူချောင်းတုတ်တန်၄ခုမှာမြို့နယ်အလိုက်ခွဲရမ်းချပြီးရုပ်လောင်းတွေကိုမိသေချိုးဖို့ စစ်ကောင်စီကဇူလိုင်15ရက်နေ့မှာတတ်မှတ်ခဲ့တာပါ။ဒါပေမဲ့တေဆုံးနှုန်းမြင့်တက်နေတဲ့အတွက်တုတ်တန်တိုင်းမှာမနိုင်မနှင်းတချို့နေရတယ်လို့အကူအညီပေးနေတဲ့ပြဟိတသမားတွေကပြောပါတယ်။ထိမ့်မင်မှာတရက်ကိုရုပ်လောင်400ဝန်းကျင်၊ရေဝေးမှာ200ဝန်းကျင်၊ကြည်စုမှာ80ဝန်းကျင်၊ကျူချောင်းမှာ20ဝန်းကျင်စုစုပေါင်းရုပ်လောင်600ကျော်နေစဉ်တချို့ပေးနေရတယ်လို့ဆိုပါတယ်။ ဒီမှာတော့900ကျော်ရှိတယ်ကျူချောင်းက16လောင်းအဲအဲ့လောက်ရှိတယ်600ကျော်600နဲ့900ကျားမှရှိတုတ်တန်တွေမှာမွန်လ10နှစ်နာရီမတန်ခင်စီးရင်သွင်းထားတဲ့ရုပ်လောင်းတွေပဲညချင်းပြီးမိသေချိုခွင့်ရပြီး10နှစ်နာရီနောက်ပိုင်းစီးရင်သွင်းတဲ့ရုပ်လောင်းတွေကတော့နေ့ကူပြီးမှတချို့ခွင့်ရတယ်လို့သိရပါတယ်အကောင်းတဲ့အလောင်းတင်တဲ့ကတ်တွေဝယ်လို့မရတဲ့အထိရုပ်လောင်းတွေများနေတယ်လို့လည်းဆိုပါတယ်အရင်တုန်းက ဂျူလိုင်16ရက်နေ့မှာတော့ရုပ်လောင်းတွေကိုပုံစံပြီးပြောင်းပြီးဆိုတော့ဘယ်လောက်မှမရဘူးပေါ့။ဒီနေ့မရတော့။ဟိုအသေးလေးဆိုရင်ဆန်တိုင်းဘယ်လောက်ရနေလဲ။နိုင်ငံမပြိုင်ဘူးလေ။အဲတော့ဆန်တိုင်းဘယ်မှနိုင်ငံမှာနိုင်ငံရပြိတယ်။ပြိရတော့ဘူးကွာ။ဒီနေ့ကျွန်တော်ဆန်တိုင်းဘယ်မှနိုင်ငံပြိုင်နေလဲ။ဆန်တိုင်းဘယ်မှပြိတာလဲ။နိုင်ငံနေမှန်လားညာ။ဘယ်မှမပြိုးဖြစ်သွားဘူး။ဂျ
တောက်တန်တွေမှာရင်ကျောပိတ်ဆို့ပြီးအချိန်ကျန်ကြတာတွေရှိခဲ့ပါတယ်။တေဆုံးတဲ့လူနာအများစုကလည်းကိုဗစ်ကြောင့်အောက်ဆီဂျင်ပြတ်ပြီးတေဆုံးကြသူတွေဖြစ်ပါတယ်။ အခုကြီးပေးနေတဲ့ပရာဟိတအသင်းညွန့်တဲ့လူနာတဲ့ကားတွေဟာမနိုင်ဝန်ထမ်းနေရတယ်လို့ဆိုပါတယ်။ ရုပ်လောင်းတဲ့ဝူဆောင်ရွက်နေရတဲ့အတွက်လူနာတွေကိုအကူအညီပေးတဲ့ပတ်ကူတော်ပြန်မလှည့်နိုင်ဘူးလို့ဆိုပါတယ်။ပုံမှန်ကာလတုန်းကရန်ကုန်မြို့ကတောက်တန်တစ်ခုချင်းစီမှာတရက်ကိုရုပ်လောင်း30ဝန်းကျင်ပဲတကြိုခဲ့ရတာဖြစ်ပါတယ်။ရုပ်လောင်းတွေကိုမိရှို့ရမှာကိုဗစ်ထိန်းချုပ်ရေးအစီအစဉ်တွေမတွေ့ရတဲ့အတွက်ပရာဟိတသမားတွေကစိုးရိမ်နေကြပါတယ်။ ကိုဗစ်ကြောင့်အခုလိုတည်ဆုံသောမြင့်တက်လာတာကိုစစ်ကောင်စီကျန်းမာရေးဌာနနဲ့ဆေးရုံတွေကစနစ်တကျကင်တွယ်ပေးဖို့လိုတယ်လို့ဆိုပါတယ်။ မြေပြင်မှာအကူအညီပေးနေတဲ့ပရိုက်တာဖွဲ့တွေကတော့စစ်ကောင်စီထုတ်ပြန်တဲ့ပိုကူးဆက်နှုံတဲ့တေဆုံးစီးရင်ထက်မြေပြင်မှာအခြေအနေပိုဆိုးနေတယ်လို့ဆိုကြပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ဝဲလီတိုင်းမိတီလာမြို့နယ်မှာဇော်လနာ59နှစ်ညကမူရွာရာများပြီးချောင်းရီစည်းတန်လွန်းတဲ့အတွက်ဇော်လနာ16နှစ်ညနေမှာဆင်းဆလွေရွာနဲ့မူရွာကိုဆက်သွယ်ထားတဲ့ကုတူကူရလူတန်းထားတဲ့ကိုကရဒရာဒဇင်
စံတလွန်ရွာနဲ့ဝေရွာကိုဆက်သွယ်ထားတဲ့အရှိပေတရာရှိစေကျော်အကျယ်15ပြည့်ရှိတဲ့မိထီလာကံရေဝင်သေးချောင်းတရာဟာ2019ခုနှစ်ကရွှေဈေးပွဲရုံကကုဒူကူရကွန်ကရစ်တရာဖြစ်လူတန်းခဲ့တာဖြစ်ပါတယ်နော်။ဦးဆယ်မြို့နယ်မှာတရုတ်နိုင်ငံကိုကုန်တင်ပို့ဖို့တန်းစီပိတ်မိနေတဲ့ကုန်တင်ကားသမားတွေကိုကုမ္ပဏီနဲ့ကုန်တင်အများစုကဖုံးမကင်တာတွေဖုံးပိတ်ပြတာတွေဖုံးဘလော့ဆက်သွယ်ပြတ်တောက
ကျွန်တော်တို့ကလည်းအများကြီးကြီးကြိုက်တာပေါ့အဲ့တော့ကိုပြေချောင်ဈေးတွေကလည်းလာလို့မရချွာတွေကလည်းပိတ်ထားပြီးတော့ဝယ်မကန်စားတော့ဘူးဝယ်ထားတာလည်းမလောက်ကီပီလည်းမရဝေးလည်းမရတာကြောင့်တပတ်လောက်တောင်းခံပြီးမဲ့ဈေးမရှိတော့တာကြောင့်စားရေးတောက်ရေးလုံးဝအဆင်မပြေလို့တရားငါးမိုင်နီးချီပြန်လှည့်ခဲ့ရတယ်လို့ဆိုပါတယ်
မြန်မာဘက်တန်းစီပေးမိနေတဲ့ကားများသေးတာကြောင့်လမ်းပိုင်းမှာထိထိရရောက်ထိမ့်သိမ်းပေးတဲ့လူမရှိမချင်းမြန်မာဘက်ကဆုံးရှုံးတင်တာမှုတွေများကြီးချက်ရှိအောင်မှာဖြစ်တယ်လို့ဆိုင်းမြင်ဘူးတတိပွဲရုံကမနန်းခင်ခင်ကဒီဗီဗီကိုပြောပါတယ်ခင်ဗျာ။ဘုံပြင်းထဲမှာရေးပေါ်ဖြစ်မှလူနာတွေကိုဆေးရုံကကုသလက်ခံတဲ့အတွက်တေဆုံးလို့မြစ်တန်နေရာဖြစ်ပြီးဆေးရုံတွေဟာသူတလူ၅တမင်းပုံစံဖြစ်နေ
mah COVID tanya lunar itu yoga posisi misi sese biru lengan tercukup seorang juga yang sangat baik. Sekarang si lakukan seorang juga COVID lunar itu seorang mampir ni lewat mana mungkin pun ni lajau sese biru lunar itu yang sangat ralu subar. COVID lunar itu kau ini mabe kau pada kudan ia bi ibu pun mah seorang lakukan kuda biru cini pun ni baik. Di cini jauh mah COVID lunar mazuha mati sounde mati sounde ralu lumbu ke daya buat tawan si tu dia kau pun baik. ไอ้มาดูนะก่อนนะเสียงมันจะเป็นไอ้มาตู้ตั้งเนี่ยมีเรื่องอุจจาระลงมือชีวิตอ่ะแต่ชีวิตจะได้แต่ชีวิตจะเอาที่เนี่ยชูจาระบ่เปล่าชีวิตเนี่ยมาดูโอ้เอาที่เนี่ยดูว่าจะได้ชีวิตบ่เอาที่เนี่ยยังจะมาหัวลักษณะตัวไอ้ที่เราคัดเจอะไรดีชีวิตอันนี้เรื่องมีอะไรมันนายเนี่ยมันจะต้องมีอะไรสิ่งอะไรกูมันเป็นไอ้มาโควิดที่บุลนารีกูมีเนี่ยเสียงมีเนี่ยก็เสียงนั่นสันนักขุมมาสังจิกูตาเป็นอะไรเปล่าเลย ไอ้ที่เราสังจิกูตาเบียมาเยาว์ลุงนารีกูได้ลักษณะสังจิกูตาเบียเรื่องนี้กูเจอหนีรับเช่นบาร์เลยโควิดที่บุลนารีกูสังจิกูตาเบียนี่แหละเสียงนี้ฮะเป็นหลังเชื่อมมือมือสีเบตุจะลุงอาจจะไม่ปองนั่นเป็นนี่แหละโควิดยังกูนี่เนี่ยดูเลยก็เปล่าเลยไอ้ที่เราไม่เจอหนูรีโควิดกูกาเลยไอ้ที่เราไม่เอาเชื่อมมือตุกูกาเอามาไม่ใช่เนี่ยแต่ที่เราเสียงนี้เราเสียงนี้เรามาแต่ยาตุตัวนั้นตัวลูกเชียนเลย โอ้อัดประมาณเป็นอะไรประมาณเป็นมาตั้งเพื่อทุกคนดูโอชงแต่ก็รู้ไม่แน่มาแต่ก็รู้ไม่แน่มาตั้งเพื่อทุกคนดูโอชงอัดรู้ตัวโอชงมึงเลยรู้ตัวตัวเนี้ยตัวเดียวกันตัวเนี้ยเขาจะตัวตัวงานนี้นุ่งเช่นเดียวกันมึงที่เห็นเห็นฉันรู้มึงเนี่ยมั้งมึงเป็นยังไงจุฬาอินสักคนยังนี่ที่โควิดที่บิลลูนารีเทม่าที่ส่งนุ่งเนี่ยอันนี้ว่าสิลาบาร์เลยในมาสังจิกูตาเป็นที่ส่งตัวเลยโควิดที่บิลลูนารีอันนี้ว่าสิเนี่ยบิลล์มึงเป็นย
टीवी यूमें दें जाए नौ सौ याद रहने को टेस्ट भी करावा चुनाव से मामा चिदुरी मारे में।